အလုံးပဲမင်္ဂလာပါရှင်တီချင်းအေဂျင်စီမှကြိုဆိုပါရစေဒီနေ့မှာတော့ KGI အတန်းအတွက်ဝါကာပါငါရေရွှဲနည်းများကိုလေ့ကျင့်ပြတော့မှာပဲဖြစ်ပါတယ်အလုံးလဲအတူတူလိုက်ပြီးတော့လေ့ကျင့်ကြဖို့တိုက်တွန်းလိုက်ပါတယ်အရင်ဆုံးဝါရေရွှဲသားနည်းကိုလေ့ကျင့်ပါမယ်ဝါလုံးအလုံးဆွဲသားရမှာဆိုလို့ရှိရင်အောက်ခြေအနေစပြီးတော့မှဝိုက်သွားပါတယ်ပြန်မူလာအမတ်နဲ့ပြန်ပြီးတော့မှထိဆက်ပေးရပါတယ်။ဝိုင်းဝိုင်းလေးရေဆွဲပြရမှာပဲဖြစ်ပါတယ်။နောက်တစ်ချိန်ရေဆွဲကြည့်ပါမယ်။မူလာဆွဆွဲတဲ့အမတ်ကိုထိပြီးတော့ဆွဲထားမှာဖြစ်ပါတယ်။အောက်ခြေအနေအပေါ်ကိုဝိုင်းရပါမယ်။ပြီးရင်ခဲသားကိုမလွတ်ပဲတစ်ဆက်တည်းဆွဲပြရမှာဖြစ်ပါတယ်။ဒါဆိုရင်တော့ဝါဆွဲတာနီးလေးကိုရကြမယ်လို့ထင်ပါတယ်။ဒုတိယတလုံးဖြစ်တဲ့ကားငယ်ဆွဲသားနီးကိုသွားပါမယ်။ကားငယ်ဆွဲသားတဲ့အခါမှာလေအောက်ခြေအနေစပြီးတော့ဝိုက်သွားပါတယ်။ဒါပေမဲ့ဝါလုံးနဲ့မတူတာကသူကအစုံမတ်ကိုအစမတ်ကိုပြန်ပြီးတော့မှထိသွားစရာမလိုပါဘူး။ဝိုက်ဝိုက်ကလေးကုန်းကုန်းလေးဆွဲလိုက်ရင်ရပါပြီ။နောက်တစ်ချိန်ထပ်ဆွဲကြည့်ပါမယ်။โอเคဒါဆိုရင်ကားငယ်ရေဆွဲနည်းလေးကိုလည်းရကြမယ်လို့ထင်ပါတယ်။တတိယတလုံးဖြစ်တဲ့ပါစောက်ရေဆွဲနည်းကိုတော့ပါမယ်။ပါစောက်ပါစောက်ဆွဲတာကားငယ်တို့နဲ့မတူတာကတော့သူကနှစ်ချက်ဆွဲတာပေးရပါတယ်။ပြီးရင်အောက်ခြေအနေစမဝိုက်ရပဲအပေါ်ကနေဝိုက်ပြီးဆွဲပေးရမှာဖြစ်ပါတယ်။ပထမတစ်ချက်ဒုတိယတစ်ချက်ဒီလိုမျိုးလေးဆွဲတာပေးရင်တော့မှန်ပါတယ်။နောက်ထပ်ဒီကြိမ်ထပ်ပြီးတော့ဆွဲသားပြပါမယ်။ကဲဒါကတော့ပါးစောက်ဆွဲသားနည်းလေးပဲဖြစ်ပါတယ်။နောက်ဆုံးတစ်လုံးဖြစ်တဲ့ငါဆွဲသားနည်းလေးကိုအတူတူသေးချင်းကြည့်ပါမယ်။ငါဆွဲသားတဲ့အခါမှာလေအောက်ခြေအနေစပြီးတော့အပေါ်ကိုဝိုက်သွားရတယ်။ပြီးရင်မူလအမတ်ကိုပြန်ထိစရာမလိုပါဘူး။ဒီလိုမျိုးလေးဆွဲသားလိုက်ရင်တော့ငါဆွဲသားနည်းလေးကိုရရှိမှာပဲဖြစ်ပါတယ်ဒီစားဦးတင်မှဒီချာလလပပလေးရေးချင်းကြဖို့မျှော်လင့်ပါတယ်โอเคဒီနေ့မှာရှင်းပြပေးထားတာကတော့ဝါကပငှဆွဲတန်းကြီးများပဲဖြစ်ပါတယ်အလုံးလေးရကြလိမ့်မယ်လို့မျှော်လင့်ပါတယ်နောက်နေ့နောက်နေ့ဒီမှာလေဒီလိုမျိုးသင်ခန်းစာလက်ဆင်များကိုတင်ပြီးတော့မှဖြစ်လို့ဆက်ပြီးကြည့်ရှုကြဖို့တိုက်တွန်းလိုက်ပါရစေ။